1383ခုနှစ်တော်တလင်းလာဆန်း10ရက်2021ခုနှစ်စတင်မာလ9ရက်နေ့ညတွင်ဓမ္မတုဒ္ဒတော်ရသာသနာ့ရည်တာ၌ဒုတိယကျေးဝတ်တွင်3လတရားကျင့်3ကြရာတွင်ဟောကြားအပ်သောမစ္စည်းမနိကေအနုမာနသုတ်တံဆုံးမလွေသူနှင့်ဆုံးမကတ်သူတို့တရားမြည်တရားခေါင်းစဉ်ပြီးပြီးတော့နှုမာနသုတ်တံကိုဟောကြားနာကြမယ်။ရှင်ဥစွာတရားမဟောမီတရားမနာမီမှာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိန်တရား၃လောကထွတ်ထားတပ္ပညုရှင်တော်မြတ်ဖရာရဲ့အရဟံဂုံတမတံဗုဒ္ဓဂုံဘဂဝါဂုံတို့ကိုအာယုံပြုပြီးတော့လက်ကိုချီမိုးကနမောတတ္တဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော့ကြရအောင်ရဟတောလူမင်းနတ်မင်းဇမာမင်းတို့ဤဝစင်ကိုရောပူဇော်သူကိုခံတော်မူတိုက်ပါပေထသောရဟတော1500ကိလေသာမဝေကွာတော်မူတတ်ပါပေထသောအရဟတောစိတ်ဝေယာ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစီတော်မမူတတ်ပါပေထသောအရဟတောကိလေသာမံသဘုံညာကိုအောင်တော်မူနိုင်တော်မူတတ်ပါပေထသောအရဟတောတန္တရာစေကံကွက်တို့ကိုပေဖြဲ့ခုတ်ထွင်သုတ်သင်တော်မူတတ်ပါပေထသောသမ္မာသမ္ဗုဒ္ဓတ္တမဖောက်မပြန်တရားမှန်ကိုစရာမကူတရားဘူးဉာဏ်ဖြင့်ထိုတွင်၍သိမြင်တော်မူတတ်ပါပေထသောတတဘဂဝတောဣတရိယဓမ္မယတ္တသီရိကာမတယတမိဘုံ၆လီနေပြည့်စုံတော်မူသောထိုမြတ်စွာဘုရားအာနမောနမမိရှ िख ောပါဤရှင်ဘုရားနမောနမမိကိုနှုတ်နှလုံးသုံးပါပြောင်းပြော့မန်ကိုလျော့၍ကတော့ယူကျူလက်စုံမိုးကရှိခိုးပါဤရှင်ဖရာအလုံးပြရှင်ကိုရှိခိုးကုစောပါမဇ္ဈိမနိကေမနုမာနသုတ်တံဆိုပြီးတော့မိမိကိုမိမိပြန်လဲနှိုင်းချိန်စီစစ်တတ်ဖို့အတွက်ဆုံးမလွယ်သူနဲ့ဆုံးမခက်သူတို့ကို
နှမျိုးနှစာခွဲခြားပြီးတော့ရှင်မမောက္ကလံရှင်မြတ်ဟောခဲ့တဲ့တရားသဘုတ်ရှိပါတယ်ဆုံးမလွေသူနဲ့ဆုံးမခက်သူဆုံးမလွေသူလို့ဖြစ်ရတာလည်းပဲဆုံးမလွေချောင်းတရားတွေရှိလို့ပေါ့ပြောဆိုဆုံးမရတာခက်လိုက်တာခက်လိုက်တာလို့ပြောရတာလည်းပဲသူ့မှာပြောဆိုဆုံးမခက်ချောင်းတရားတွေရှိလို့ဒီချောင်းတရားနှစ်မျိုးလည်းပဲအတိအကျရှင်မြတ်ကဖော်ထုတ်ပြီးတော့ဟောပြီးဘက်ကတိုင်တန်သူမာရကိရိမြို့နီးနားမှာရှိတဲ့ဘေတကလာဘိမိတ်တော်မှာကျေမာမောက္ကလံတရင်သုံးတဲ့အချိန်ရန်တို့အရှင်မြတ်ကမိရှိတယ်ငါရှင်တို့တဲ့တပါးပါးသောယဟန်ကအရှင်မြတ်တို့တပည့်တော်တို့ကိုဆုံးမပါတပည့်တော်ကိုဆုံးမပါလို့ဆုံးမခံထိုက်ပါလေဆုံးမခံယူပါလေလို့ပြောဆိုလျှောက်ထားတဲ့စကားတွေကြားဘူးလိမ့်မယ်ဒါဒီနေ့ထိဘုန်းကြီးတို့ဆရာတော်တန်ဃာတော်ရှင်မြတ်တီလူကြီးသူမတွေကိုငယ်သူတွေကနေပြီးတော့ပြောဆိုကြတယ်ရှောက်ထားကြတယ်ပြတပည့်တော်တို့ကိုဆုံးမစရာရှိရင်ဆုံးမပါပြတော်တို့ကိုဆုံးမပါဖျားလို့အဲ့လိုလေးပြောတတ်ဆိုတတ်ရှောက်ထားတတ်တယ်ပေါ့အဲ့လိုပြောပင်ပြောတော်လေးပဲတဲ့ငါရှင်တို့တွေရှင်မြတ်တို့တပည့်တော်ကိုဆုံးမကြပါတပည့်တော်ကဆုံးမခံရမဲ့သူဖြစ်ပါလေလို့ပြောပေမဲ့တဲ့သူမှာဆုံးမခက်သူဆုံးမခက်အောင်ပြုတဲ့တရားတွေရှိနေမယ်ဆိုရင်ခုနအနန်ဆုံးမတဲ့ဆရာသမားတွေကသူ့ကိုဆုံးမမှာမဟုတ်ဘူးတဘောကဘုန်းကြီးတို့ဆုံးမတယ်ဆိုတာဆုံးမခက်သူနဲ့ဆုံးမလွယ်သူနှမျိုးမှာဘသူကိုဆုံးမခြင်းတည်းလို့ကြည့်ပေါ့ဆုံးမတဲ့သူတွေကကိုယ်ဆုံးမကိုနာယူသူနဲ့မနာယူသူဘသူကိုဆုံးမခြင်းလဲကဲဆုံးမခက်တဲ့သူနဲ့ဆုံးမလွယ်တဲ့သူဘသူဆုံးမခြင်းဆုံးမလွယ်တဲ့သူကိုပဲဆုံးမခြင်းအဲ့တော့ဆုံးမပါဆုံးမပါလို့ပြောပြမိတဲ့သူမှဆုံးမခက်သူဖြစ်နေရင်တော့၎င်းဒါမှမဟုတ်ရှင်ဆုံးမခက်အောင်ပြုတ်တတ်တဲ့သဘောတရားတွေသူ့မှာရှိနေရင်တော့၎င်းတဲ့ဘယ်သူကမှပြောဆိုဆုံးမမှာမဟုတ်ပါဘူးဆုံးမသင့်သူလို့ယူဆမှာမဟုတ်ပါဘူးတဲ့။နော်အဲ့တော့ဒီမှာဘုန်းကြီးတို့သိရမှာကဆုံးမခက်သူဆုံးမလွယ်သူနှမျိုးဆုံးမခက်အောင်ပြုတ်တတ်တဲ့သဘောတရားနဲ့ဆုံးမလွယ်အောင်ပြည့်တတ်တဲ့သဘောတရားဒါကိုပဲရှင်းအောင်လေ့လာရမယ်။နောက်ကိုမှကိုနောက်ဆုံးပြန်စစ်ရမှာပေါ့သဘောကငါဒီဆုံးမလွယ်သူလားဆုံးမခက်သူလားဆုံးမခက်သူဆိုလို့ရှိရင်ဆုံးမခက်ကြောင်တရားတွေရှိနေသူသည်ဆုံးမခက်မှာပဲဆုံးမလွယ်သူဖြစ်ကြောင်သဘောတရားတွေရှိနေလို့ရှိရင်ဆုံးမရတာလွယ်ပါပဲပေါ့ကို့မှာဘယ်လိုသဘောတွေရှိသလဲလို့ဒါကိုကိုယ်တိုင်ပြန်ပြီးတော့ချိန်ဆဖို့မှန်းဆဖို့အနုမာနဆိုတာမှန်းဆတာပဲအဲ့မှာအရှင်မြတ်ကမိရှိတယ်ငါရှင်တို့တဲ့ဆုံးမခက်အောင်ပြုတ်တတ်တဲ့သဘောတရားတွေကိုအရင်ပြောမယ်ဘာသဘောတရားဆုံးမခက်အောင်ပြုတ်တတ်တဲ့သဘောတရားဆုံးမခက်အောင်ပြုတ်တတ်တဲ့သဘောတရားတွေရှိနေတဲ့သူသည်ဆုံးမခက်သူဖြစ်မှာပေါ့အဲ့ဒီဆုံးမခက်အောင်ပြည့်တတ်တဲ့သဘောတရားတွေဆိုတာတဲ့ဘာလဲလို့ဆိုရင်တဲ့ဒီသာသနာတော်မှာတချို့သောယဟန်တို့သည်တဲ့ရုပ်မာသောအလိုဆန္ဒရှိခြင်းနောက်တစ်ချက်မှပထမဦးဆုံးဆုံးမခက်အောင်ပြည့်တဲ့သဘောတရားတစ်ချက်သည်ရုပ်မာသောအလိုဆန္ဒရှိခြင်းပါသနာရှိရုံမာတဲ့ရုံညံ့တဲ့အလိုဆန္ဒရှိနေတယ်ဆိုလို့ရှိရင်သူဆုံးမတာ
လွယ်မှာပဲလွယ်မှာလားခက်မှာလားယုံညာနဲ့အလိုဆန္ဒရှိတယ်အဲ့ဒီယုံမာတဲ့အလိုဆန္ဒနောက်ကိုလည်းပဲလိုက်ပါပြီးတော့သွားတယ်ယုံမာတဲ့အလိုဆန္ဒဆိုတာအလွယ်ပြောလို့ရှိရင်ဘုန်းကြီးတို့ပရိသတ်ကြီးကောင်းတဲ့သဘောလားမကောင်းတဲ့သဘောလားကောင်းတဲ့တရားလားမကောင်းတဲ့တရားလားမကောင်းတဲ့သဘောတရားတွေရှိနေတဲ့သူတဲ့သူစိတ်အလိုဆန္ဒသည်မကောင်းတဲ့ဘက်ကိုပဲညွတ်တယ်မကောင်းတဲ့ဘက်ကိုပဲကန်ဆိုင်နေတယ်ပေါ့အဲ့ဒီသဘောတရားတွေနောက်ကိုပဲကောက်ကောက်ပါအောင်လိုက်သွားတယ်ယုံညံ့တဲ့အလိုဆန္ဒမကောင်းတဲ့စိတ်ဆန္ဒတွေကိုမတွန်းလှန်နိုင်ပဲနဲ့ဒီနောက်ကိုပဲလိုက်သွားတဲ့သူတဲ့နောက်တစ်ချက်ကမိမိကိုယ်ကိုချီးမြှောက်၍သူတစ်ပါးကိုရှုတ်ချတတ်တဲ့သူဆုံးမခက်တာဘာလို့ခက်နေလဲဒီလူတွေပြောဆိုရတာဆုံးမရတာမလွယ်ဘူးအာဒီနေ့ခေကလေးတွေကပြောဆိုရတာဆုံးမရတာသိခက်တယ်တဒါမကြခဏပြောနေကြတဲ့စကားအာဒီခေရှင်သာမဏေတွေယဟန်တွေကထိမ့်သိမ့်ရတာသိခက်တယ်ပြောဆိုဆုံးမရတာခက်တယ်ပြောပြောနေကြတယ်ပေါ့ကြီးသူတွေကဆုံးမတဲ့သူတွေကကြီးတွားနေကြတာဘာကြောင့်လဲလို့တစ်ချက်စီပြန်ကြည့်ရင်တစ်ချက်ကယုံမာတဲ့ယုံညံ့တဲ့အလိုဆန္ဒတွေရှိနေရင်လေဆုံးမခက်တယ်အဲ့ဒီယုံညံ့တဲ့အလိုဆန္ဒနောက်ကိုလိုက်ပါနေရင်လေဆုံးမရတာခက်တယ်ကိုကိုကိုထင်ကြီးချီးမြှောက်ပြီးတော့သူတစ်ပါးကိုနှိမ်ချတတ်တယ်အတုကန္တနာပရဝံမနာပေါ့ကိုကိုကိုတော့မြောက်ထားတယ်သူများကိုကြတော့နှိမ့်ချတယ်နော်အမျက်ဒေါသကြီးတယ်ဘာကြီးတော့အမျက်ဒေါသကြီးတယ်ရံညှိုးဖွဲ့တတ်တယ်ကဲကြံပြင်းလိုက်မှဒေါသကြီးတယ်ရံညှိုးဖွဲ့တတ်တယ်အမျက်ဒေါသကိုတော်ယုံနဲ့မပယ်ဖြောင်းနိုင်မဲနဲ့အဲ့ဒီအမျက်ဒေါသနဲ့ကန့်ညှိပြီးတော့နေတတ်တယ်မြတ်သောတာနဲ့ကန့်ညီနေတဲ့မြတ်သောတာနဲ့နီးစပ်တဲ့စကားကိုပြောဆိုတတ်တယ်သောတာဖြစ်เสียစကားသောတာစကားတွေကိုပြောတယ်နော်ခုနအလိုဆန္ဒယုံညံ့တဲ့အလိုဆန္ဒမကောင်းတဲ့အလိုဆန္ဒဆိုတာဘုန်းကြီးတို့အလွယ်မှတ်မယ်ဆိုလို့ရှိရင်လောဘပေါ့လောဘနောက်လိုက်နေရင်လည်းပဲဆုံးမလွယ်မလားခက်မလားအဲ့တော့မှလူချင်းမှုတွေလွှမ်းမိုးပြီးတော့လောဘသိကြီးနေရင်လည်းဆုံးမဖို့မလွယ်ဘူးတစ်ဖက်ကဒေါသသိကြီးနေရင်လည်းဆုံးမဖို့မလွယ်ဘူးကိုကိုကိုအထင်ကြီးလွန်းတဲ့သူကိုလည်းပဲဆုံးမရတာမလွယ်ဘူးလွယ်ပါမလားကဲ तू ကသူ့ကိုယ်သူအတုကန္တနာအထင်ကြီးတယ်သူများကိုကြတော့နှိမ်ချထင်သေးတယ်ငါလောက်မသိပါဘူးငါလောက်မတတ်ပါဘူးငါလောက်နားမလည်ပါဘူးနောက်တချို့ငယ်တဲ့သူတွေလူငယ်တွေကပြောတယ်ပေါ့အာမေတို့ဖေတို့မသိပါဘူးဒီလူကြီးဘာမှမသိတော့ပါဘူးဒီခေတ်အကြောင်းကိုနားမလည်ပါဘူးလို့မပြောဘူးလားကဲအဲ့ဒါကိုကိုကိုတော့ထင်ကြီးတာပေါ့ငါသာလင်သိတယ်ငါသာလင်တတ်တယ်ငါနားလေတယ်သူတို့ကခေတ်မမီတော့ဘူးခေတ်နောက်ကိုမလိုက်နိုင်တော့ဘူးတွေ့ကြုံဘုသူတ္တရီနဲ့တခြားစီกวากုံบีဒီခေတ်เจ้าကိုမာမနားမလဲတော့ဘူးလို့ပြောဆိုထင်မြင်ယူဆနေတာသည်ကိုကိုကိုထင်ကြီးပြီးတော့သူများကိုဗာပြတာတော့နှိမ်ချတာဒေါသကြီးတယ်ဒေါသနောက်ကိုလိုက်တတ်တယ်ဒေါသနဲ့နီးစပ်တဲ့ဒေါသစကားတွေကိုသာလည်းပြောတတ်တယ်ဒေါသဆိုတာဘုန်းကြီးတို့ကျန်းတဲ့သူဖြစ်ကြောင်းပဲဆုံးမခက်တယ်ဆုံးမလွယ်တယ်ဆိုတာဒီနှစ်ခုပြန်ကြည့်ရင်ဆုံးမခက်တဲ့သူသည်မလိမ္မာမယဉ်ကျေးတဲ့သူပေါ့ဆုံးမလွယ်တဲ့သူကလိမ္မာယဉ်ကျေးတဲ့သူဘယ်သူမှစမွေးလာတဲ့ဟိုကငငယ်လေးတွေကကောင်းလာတယ်တော့ပဲရှိဆုံးမတဲ့စကားတွေတပြေးပြေးခံယူရင်းနားထောင်ရင်းနဲ့လက်ကြည့်ရင်းနဲ့ဘာဖြစ်တော့လိမ္မာလာတယ်ယဉ်ကျေးလာအဲ့အဲ့လိုလိမ္မာယဉ်ကျေးဖို့ဆိုလို့ရှိရင်ဆုံးမလွယ်သူဖြစ်ဖို့မလိုဘူးလားအခုပြောနေတာသည်ဆုံးမလွယ်ချောင်းနေလားခက်ချောင်းနေလားဆုံးမခက်တယ်တဲ့မိမိကိုယ်ကိုသူတစ်ပါးတို့ကအပြစ်တင်လာလျင်လဲပဲတဲ့ဆန့်ကျင်ဘက်ကိုပြောဆိုပြုမူတတ်တယ်
တယောက်ယောက်ကတူကကိုမကြိုက်တဲ့ဇာကမနှက်တဲ့ဇာကပေါ့ပြောလာလို့ရှိရင်ကိုယ့်ရဲ့တစုံတရာအပြစ်တွေကိုတွေ့မြင်လို့ပြောဆိုဆုံးမလာရင်မနာခံခြင်းဘူးဆုံးမလွယ်လာခက်လာကတုဇိယိုက်ကိုကသူ့အနေထားကအပြစ်တင်တာပြစ်ပြောခံရတာကိုမကြိုက်ဘူးအငါငါမှန်ခြင်းမှန်မယ်မှားခြင်းမှားမယ်ငါလုပ်ချင်တာလုပ်မယ်ပေါ့ငါသဘောနဲ့ငါပဲဘယ်သူမှလာမပြောနိုင်ဆိုတဲ့ပုံစံမျိုးเนาะပြစ်တင်လာလို့ရှိရင်ဘာကိုပြန်ပြောလို့ဆန့်ကျင်ဘက်ကိုပြန်ပြောတယ်ဆန့်ကျင်ဘက်တွေလည်းပြန်ပြောတယ်သိမခံနိုင်ဘူးအပြစ်ပြောတဲ့သူကိုကိုယ့်ကိုအပြစ်တစုံတရာပြောကြလာတဲ့သူကိုချင်းချောက်မောင်းမဲတတ်တယ်။ရံပြူတတ်တယ်တဲ့။ကိုယ်ကောင်းကျိုးလိုလားပြီးတော့ဆုံးမလာတဲ့သူကိုဘာဖြစ်တော့ချင်းချောက်မောင်းမဲကြမ်းတမ်းတဲ့ဇကားတွေနဲ့နှုတ်လန့်ထို့တုတ်ပြန်တဲ့ရံပြူ။ဒီမှာဘုရားရှင်ပြောတတ်တဲ့ဇကားတစ်ခွန်သတိထားစီရာကအပြစ်ကိုပြဆုံးမလာလျင်အဲ့လိုအပြစ်ပြဆုံးမတဲ့သူကိုတဲ့ရွှေအိုးပြပေးသူလို့သဘောထားရမယ်ဆိုတဲ့ဇာကားတခွန်ဘုရင်တော်ဓမ္မပဒမှာရှိတယ်။ဒါဘုရားရှင်တိုက်ရိုက်ပြောသွားတာအပြစ်ပြဆုံးမလာရင်ရွှေအိုးပြတဲ့သူလို့သဘောထား။ဘာလို့ပြတာအပြစ်ပြောတဲ့သူနဲ့ရွှေအိုးပြပေးတဲ့သူနဲ့တူတူပဲလို့ဆိုလိုတာ။နော်။ကဲအပြစ်ပြောတာကြိုက်လားဘုန်းကြီးတော်ပရိသတ်ရေချီးမွမ်းတာကြိုက်လား။ဟော။ဘာအပြစ်ပြောတာမကြိုက်ဘူးရွှေအိုးပြရင်ရော။ရွှေအိုးပြပေးရင်တော့သဘောကျမှာပေါ့ကျေးဇူးတင်လို့မဆုံးတော့ဘူးတသက်လုံး။အာရွှေအိုးကြီးပြလာပြီလေ။သူကြောင့်ငါကြီးပွားတာသူကြောင့်ငါတိုးတက်တာသူကြောင့်ငါချမ်းသာတာဆိုပြီးတော့ရွှေအိုးပြပေးတဲ့သူကိုဘုန်းကြီးတို့ကျေးဇူးမတင်ဘူးလားကဲအပြစ်ပြတဲ့သူကိုတော့အပြစ်ပြောပြတဲ့သူကိုတော့ကျေးဇူးတင်လားမဟုတ်ကောက်ကပြောပြရမှာခုတည်းကမဟုတ်တော့ဘူးသူကသူကကျေးဇူးမတင်ဘူးအပြစ်ပြတဲ့သူကိုအပြစ်ပြောတဲ့သူကိုနော်ဟာငါလာပြီးတော့အပြစ်ပြောရကောင်းလားဆိုပြီးတော့စိတ်ထဲမှာမကြည်မချမ်းဖြစ်တယ်မကြင်မနှက်ဖြစ်တယ်အပြစ်ကိုပြတယ်ဆိုတာဒီအပြစ်ကနေပြီးတော့အကောင်းဘက်ကိုရောက်စီခြင်းလို့ပေါ့ခါဒါလုံးနေတာမှားနေပြီဒီလိုလုံးနေတာမှားတယ်လို့ပြောလိုက်ချင်းသည်အမှန်ဘက်ကိုရောက်အောင်ပြပေးခြင်းနဲ့မတူဘူးလားကဲကိုအမှားကိုမသိလို့ရှိရင်ဘုန်းကြီးတို့ဆက်မှားနေလို့ရှိရင်အမှန်ရောက်ပါမလားကတိသူတတ်သူနားလေသူတွေကဒါမမှန်ဘူးဒါမဟုတ်ဘူးဒါမကောင်းဘူးလို့အပြစ်ပြောခြင်းသည်ကိုယ်ကိုကောင်းစေခြင်းတဲ့သဘောပါတယ်လို့မှတ်မယ်။ကောင်းစေခြင်းတဲ့သဘောသူ့မှာမပါရင်တော့မှသူအပြစ်ပြောလိုက်တဲ့အတွက်ကြောင့်မလို့ကိုယ်ပြုတ်ပြင်းရင်အကောင်းဘက်ကိုမရဘူးလား။အဲ့တော့အပြစ်တင်တဲ့သူကိုဒေါသဖြစ်ရမှာလားယေရှုတင်ရမှာ။အပြစ်ကိုပြဆုံးမလာတဲ့သူကိုရွှေအိုးပြသူလို့သဘောထားနိုင်ရမယ်။အဲ့တော့ရွှေအိုးပြပေးတဲ့သူကိုကျေးဇူးတင်တယ်လို့အပြစ်ပြောသူကိုလည်းဗာပြရမယ်ကျေးဇူးတင်လိုက်ပါနှုတ်လံမထိုးနဲ့တဲ့နော်နှုတ်လံထိုးရင်ဆုံးမခက်သူပါကဲသူချွတ်ရင်းချက်တစ်ခုခုမြင်လို့ပြုပြင်ဖို့ပြောတဲ့အချိန်ခါမှာနားမထောင်ဘူးဆိုရင်ဟောဆုံးမမဲ့သူတွေကဆက်ပြီးတော့ဆုံးမအောင်မလားနော်တပည့်တော်ကိုဆုံးမပါဆုံးမပါတပည့်တော်အပြစ်ရှိရင်ပြောပါလို့ပြောပင်ပြောတော်လဲပဲ။ तू ကအပြစ်ပြောတာကိုမနှစ်သက်ဘူးသဘောမကျဘူးလက်မခံဘူးဆိုလို့ရှိရင်ခုနကပြောဆိုဆုံးမမဲ့သူတွေက तू ကိုပြောဆိုဆုံးမခြင်းစိတ်ရှိမှာမဟုတ်ဘူး။ပြောတခါပဲပြောမှာပေါ့တခါပဲမုန်းခံမှာပေါ့ तू ကလက်မခံဘူးဆိုရင်နောက်တခါထပ်ပြီးတော့ပြောမလား။မပြောတော့ဘူး။နော်ဆုံးမခက်သူလို့ဖြစ်နေရတာသည်ဘာဖြစ်တော့တော့ကိုကိုအပြစ်တင်တဲ့သူကိုလည်းပြန်ပြီးတော့အပြစ်ဖို့တက်လို့ပါ။ဟာကိုအပြစ်မဟုတ်ဘူးသူ့အပြစ်။ဒါကိုအမှားမဟုတ်ဘူးသူ့အမှားပဲဆိုပြီးတော့ပြောတဲ့သူပြတဲ့သူဆုံးမတဲ့သူကိုပြန်ပြီးတော့အပြစ်တင်တယ်။ခင်ဗျားတို့ဘာနာလေလို့လေ။အသာမှမှန်နေဆိုပြီးတော့ဇွတ်နင်းကံညင်းတယ်ပေါ့။ဒါမျိုးလည်းရှိတာပဲ။အတချို့ကကိုမှားနေတဲ့အတိုင်း
မားနေပါတယ်လို့ပြောတဲ့သူကိုမမားဘူးဆိုပြီးတော့ပြန်ပြီးတော့စင်ကြီးစင်လက်ဒီနဲ့ပြန်ပြောတာဒီမရှိဘူးလားကဲအဲ့ဒါဆုံးမလွယ်တာလားဆုံးမခက်တာဆုံးမခက်တယ်တဲ့မိမိအပြစ်ကိုရှောင်ဖယ်၍အပြစ်တင်သူကိုပြန်ပြီးတော့အပြစ်ဖို့တတ်တဲ့သူသည်ဆုံးမခက်တဲ့သူပါမိញံလာတဲ့အကြောင်းတရားတွေကိုလည်းပြည့်စုံအောင်မဖြေဘဲနဲ့စကားလှီးလွဲတဲ့သူသည်လည်းကဲသူ့ကိုခြေချင်းငန်းငန်းခြေချင်းမြင့်မြင့်အကြောင်းအရာတစ်ခုမေးလို့ရှိရင်လည်းပဲတဲ့မဖြေဘဲနဲ့နေတတ်တယ်ကဲသူ့ပြန်မပြောဘူးပေါ့မကြားသလိုလိုမသိသလိုလိုမပြောခြင်းသလိုလိုနဲ့မသိခြင်းအောင်ဆောင်နေတဲ့သူကလည်းပဲဆုံးမလွယ်လားဆုံးမခက်လားအဲခုနကပြန်ပြောတဲ့သူဆိုတော့အားငါတို့ကပြန်မပြောဘူးပြန်မပြောပေမဲ့လို့ဘာလို့ပမာစကားရှိတယ်ပြန်မပြောအဲနားမထောင်ဘူးအဲ့ဒါဆုံးမလွယ်လားဆုံးမခက်လားဟုတ်ပြီနော်သူအပြစ်ပြောတဲ့အခါမှာကြိုးကြောင်းနဲ့မေးတဲ့အခါမှာမပြောခြင်းသလိုပြောခြင်းသလိုနဲ့မသိသလိုလိုသိသလိုလိုနဲ့ဘာမှပြောမပြောမသိခြင်းအောင်ဆောင်ပြီးတော့နေလိုက်တာမျိုးရှောင်ဖေရှောင်ဖေလုံနေတာမျိုးဒီလည်းပဲအဲ့ဒီလူတွေလည်းပဲဘာလို့ဆုံးမခက်တဲ့သူပဲဘသူပြောနေတာတော့အရှင်မမောက်ကလန်ကိုရောမြတ်ကြီးပြောနေတာဒါဘုန်းကြီးပြောနေတာအလကားမဟုတ်ဘူးကို့မှာဒီလိုခြေနေတယ်ဒီလိုအကြောင်းအရာတွေရှိလားမရှိလားလို့ပြန်ကြည့်ဖို့နော်အာငါတယောက်ယောက်ကအပြစ်တင်ပြီဆိုလို့ရှိရင်အပြစ်တင်တာခံနိုင်သလားအပြစ်တင်တာကိုဒေါသဖြစ်သလားလို့ကိုယ်စိတ်ကိုပြန်ကြည့်နောက်ကိုအပြစ်ပြောလာတဲ့သူကိုဘုန်းကြီးတို့ပြိဿရဲ့ကြီးစုတင်သလားစိတ်ဆိုးသလားလို့ပြန်ကြည့်လို့နေတော့ကြီးစုတင်လားစိတ်ဆိုးလားဩဆုံးမတော်တော်လွယ်မဲ့လူတွေပဲနော်ကိုယ်အပြစ်ပြောလို့ရှိရင်ကြိုက်လားမကြိုက်လားဆိုတာပဲစိတ်ထဲထားကြည့်ပေါ့ငါကိုလုံးနေတာမှားကျင်လဲမှားမယ်မှန်ကျင်လဲမှန်မယ်ဒါပေမဲ့လို့ဘေးပတ်ဝန်းကျင်ကတခြားသူတဦးတယောက်ကကိုယ်ကိုကောင်းတဲ့စကားချီးမွမ်းတဲ့စကားပြောတာကိုပဲသဘောကျတယ်အပြစ်ပြောတာကိုကြိုက်လားမကြိုက်ဘူးဆိုတဲ့ကမဟုတ်တော့ဘူးအဲ့ဒါနော်မကြိုက်ဘူးဆိုတဲ့ကဆုံးမလွယ်တဲ့သူလားဆုံးမခက်တဲ့သူလားဆုံးမခက်တဲ့သူမကြိုက်ဘူးမကြိုက်ရုံနဲ့မကသေးဘူးစင်ကြင်စင်လဲနဲ့ပြန်ပြီးတော့ခြေဖြတ်တယ်ကြမ်းတမ်းနဲ့စကားတွေနဲ့လက်တုပ်ပြန်တယ်ပြန်ပြီးတော့အပြစ်ဖို့တယ်အပြစ်တင်တယ်ကဲတစင်းစီတစင်းစီသွားဟုတ်ပြီလားကဲအဲ့ဒီလိုနေတဲ့သူသည်ဆုံးမခက်တဲ့သူပဲလောဘနောက်ကိုကောက်ကောက်ပအောင်လိုက်နေတဲ့သူလောဘလွှမ်းမိုးတဲ့သူဒေါသနောက်ကိုလိုက်တဲ့သူဒေါသနီးတဲ့သူအလွယ်တကူဒေါသဖြစ်တတ်သူကျွတ်ထစ်ခနဲ့ရှိစိတ်ဆိုးတယ်စိတ်တူတယ်ပေါ့ကဲဒီလူတွေကဆုံးမတာလွယ်လားမလွယ်ဘူးဆုံးမတဲ့သူကသူ့အခြေအနေကြည့်ရသေးတယ်သူဆုံးမခံမဲ့သူလားဆုံးမမခံမဲ့သူလားဆုံးမတာကိုကြိုက်တယ်သူလားမကြိုက်တယ်သူလားဆိုတော့ကြည့်ဖို့မလိုဘူးလားကဲအရင်ဆုံးမလို့ရလားတပည့်တော်တို့ဆုံးမပါဆုံးမပါဆိုပေမဲ့လို့သူ့အခြေအနေကြည့်ရသေးတယ်ကိုပြောလိုက်လို့သူစိတ်ဆိုးသွားရင်ဒုက္ခဘလို့မရှိဘူးလားအာသူ့အပြစ်သူကိုမခံမဲနဲ့ကိုပြန်ပြီးတော့အပြစ်တင်မြန်ရင်လည်းပဲတဒုက္ခမရှိဘူးလားအေးအဲ့ဒါကိုပြောနေတာဆုံးမခက်တဲ့သူစီတဲ့သူဂျေစုကိုခြေဖြတ်တတ်တယ်သူဂျေစုကိုခြေဖြတ်တတ်တယ်ဂျေစုကမ်းတတ်တယ်လို့ပြောတာပဲဂျေစုကမ်းတဲ့သူသည်ဂျေစုတရားကိုအသီးမှမပြူတတ်တဲ့သူသည်ဆုံးမခက်သူပါဆုံးမလွယ်တယ်ဆုံးမလွယ်တယ်ဆိုတာဘုန်းကြီးတို့သူကကိုယ့်ဘဝမှာကျေးဇူးရှိတာပဲကို့အကျိုးတရားကိုလိုလားတဲ့သူပဲလို့စိတ်ထဲသဘောပေါက်နေတော့မှသူပြောဆိုဆုံးမတဲ့စကားကိုနားထောင်နေတာဘယ်လိုမှလားကအလကားနေရင်လည်းကို့လာပြောတယ်ဆိုလို့ရှိရင်ကြိုက်လားမကြိုက်ဘူးဘာရှိမှလဲကျေးဇူးရှိမှကဲဒီကျေးဇူးတရားတွေကိုသိတတ်တဲ့သူကမှဆုံးမတာကိုခံယူခြင်းနဲ့ကျေးဇူးမသိဘူးကျေးဇူးကမ်းတတ်တယ်ဆိုတဲ့သူသည်ဆုံးမတာကိုလည်းပဲလက်မခံဘူးတဲ့။နော်။ငါရှင်တို့ကျေးဇူးကမ်းတတ်တဲ့သူသူကျေးဇူးကိုခြေပြတ်တတ်တဲ့သူသည်လည်းဆုံးမခက်သူဖြစ်ပါလိမ့်မယ်။ဆုံးမခက်သူသည်တဲ့ဂုံပြိုင်တတ်တဲ့မနာလိုဖြစ်တတ်တယ်။
ကုံရင်ပြိုင်တက်တဲ့သူသည်လည်းဆုံးမအခက်သူပဲအတူကတော့ဘာပဲငါတော့ဘာပဲအတူကတော့ဘာဆင့်လဲငါတော့ဘာဆင့်လဲပေါ့သူကဘယ်လိုအခြေအနေလဲငါဘယ်လိုအခြေအနေလဲဘာပြိုင်တာတော့ဂုံပြိုင်တက်တဲ့သူကသူကဘလောက်ချမ်းသာလို့လေပေါ့အတူကဘလောက်ပညာတက်လို့လေပေါ့နှိုင်းရှင်ရှင်ပြိုင်ဂုံရင်ပြိုင်တဲ့သူဒီလည်းပဲဆုံးမခက်သူဖြစ်ပါလိမ့်မယ်တော့ဂုံပြိုင်တက်တဲ့မနာလိုဖြစ်တတ်တယ်မနာလိုခြင်းသည်အိတ်သာတော့သူ့နဲ့တွဲဘက်ကမစ္စရိယဝန်တူခြင်းပေါ့မနာလိုခြင်းနဲ့ဝန်တူခြင်းဆိုတာအမြဲတမ်းတွဲနေအိတ်သာနဲ့မစ္စရိယသူများကိုယ့်တက်သားတဲ့သူကြလို့ရှိရင်မနာလိုဘူးကိုယ့်ရဲ့ရှိတဲ့အရေးချင်းနေရှိတဲ့စီးစိမ်ချမ်းသာတွေကြတော့သူများတိသွားမှာသူများကြောသွားမှာကိုမခံရင်လို့ဖုံးနာဖိထားဖွက်ထားတယ်အဲ့ဒါကမစ္စရိယမနာလိုခြင်းဝန်တူခြင်းမပီးခြင်းမကန်းခြင်းဘူးဆိုတာလည်းပဲမစ္စရိယပဲမလူခြင်းမတန်းခြင်းတာလည်းပဲမစ္စရိယပဲနော်ပြေဆုံးချမ်းသာတဲ့သူတွေကိုမြင်တဲ့ချိန်ကမှမုဒိတံပွားဝါမသာနိုင်တဲ့သူညူစုတတ်တဲ့သူဒီလေဆုံးမခက်သူဖြစ်လိမ့်မယ်။နှမျောတွန့်တို့ဝန်တော်တတ်တဲ့သူဒီလေဆုံးမခက်သူဖြစ်ပါလိမ့်မယ်။ဆုံးမခက်တဲ့သူဒီကောက်ကျစ်တတ်တဲ့လေစားတတ်တဲ့ကြည့်လိုက်စမ်းပါအောင်အဲဒီမှာကောင်းတဲ့အချက်တွေပါလား။ကောက်ကျစ်စင်းလေတယ်အပြစ်ရှိလည်းပဲမရှိတယောင်ယောင်ပေါ့ဝမခံဘူးမဟုတ်တာလုံးလည်းပဲကွာမှန်နေတယောင်ယောင်နဲ့ဟန်ဆောင်နေဒါပါတော့ကောက်ကျစ်တာစင်းလေတာပေါ့တော့ကိုယ်အပြစ်ကိုသူများအပြစ်လုံးလိုက်တယ်ကောက်ကျစ်စင်းလေတာပဲလဲစားတတ်တဲ့ခက်ထန်တတ်တဲ့မာနကြီးတယ်ကျန်တဲ့ခက်ထန်တဲ့မာနကြီးမာနကြီးတဲ့သူကလည်းပဲဆုံးမရခက်တဲ့သူစီးရင်ထဲမှာမပါဘူးလားအဲငါနဲ့ငါသာနှိုင်းစရာငါတိငါတတ်ငါတော်ငါနားလေတယ်ဆိုပြီးတော့နေရာတကာတငါတဲ့ငါနေတဲ့သူကသွားဆုံးမလို့လွယ်လားကဲသူများဆုံးမဖို့ဆိုတာကြည်နော်သူများဆုံးမဖို့ဆိုတာလွယ်လားကဲဆုံးမမခံကျင်တဲ့စိတ်တွေကတော်တော်များများမှမရှိဘူးလားကိုဘုန်းကြီးရှင်မမောက္ကလံပြောတဲ့အချက်တွေနဲ့ထုတ်ပြီးတော့ကြည်လိုက်လို့ရှိရင်ဒီအချက်တွေသည်လူတော်တော်များများမှရှိတတ်တဲ့သဘာဝဟာတို့ကတော့ပုထုဇဉ်ပဲပုထုဇဉ်ပဲလို့ပြောနေတာပုထုဇဉ်နေမှာအဲ့ဒီအချက်တွေသည်ရှိလားမရှိဘူးလားကဲတို့ကပုထုဇဉ်နဲ့တခါကာဘာပြန်လှုပ်ထားတယ်တို့ကပုထုဇဉ်ပဲဒီလောက်တော့ရှိမှာပေါ့ဟာတို့ကတရားမရှိသေးတော့ဒီလောက်တော့ရှိမှာပေါ့ဆိုပြီးတော့နော်ကိုယ့်ဟာကိုယ်ပြန်ပြီးတော့ဖော့ထားတယ်ဒါပေမဲ့ဒီအချက်တွေသည်ကောင်းတဲ့တရားတွေလားမကောင်းတဲ့တရားတွေဆုံးမလွယ်ကြောင်းလားဆုံးမခက်ကြောင်းလားကဲဆုံးမခက်ကြောင်းတရားရှိနေတဲ့သူသည်ဆုံးမခက်သူဟုတ်ပြီလားဆုံးမခက်တာကောင်းလားဆုံးမလွယ်တာကောင်းဘုရားမြတ်စွာတရားဓမ္မဟောတယ်ဆိုတာတကယ်ပြောမယ်ဆိုလို့ရှိရင်ဆုံးမတာပဲเนาะနှုတ်တော်ပုရိသဓမ္မသရတိဆုံးမသိဉ္ဇံတတဝံမှန်သော6တန်လျင်6မြောက်တန်မြောက်၍အောင်းထက်ကုန်စင်စင်ဆုံးဖို့ဖုံဖုံသင်ပေအစဉ်ဖေးလျက်ယဉ်ကျေးလေအောင်သွေးဆောင်ဆုံးမတတ်သည်ဘုရားရှင်ရဲ့ဂုဏ်တော်တပတ်မြတ်စွာဘုရားသည်ဆုံးမတတ်သူဘုရားရှင်သည်ပါလေကဲအဲ့ဒီဆုံးမတာဘာနဲ့ဆုံးမလေးလို့ကြည်တရားဓမ္မနဲ့ဆုံးမတာပဲ6တန်လျင်6မြောက်တန်မြောက်၍ကဲကြံကြံတန်တန်ပြောသင့်တဲ့သူကိုပြောတယ်ချော့ပြောသင့်တဲ့သူကိုပြောတယ်ပေါ့တချို့ကချော့ပြောတာကိုကြိုက်တယ်တချို့ကကြံကြံပြောမှနာခံတယ်လူကလည်းအကြိုက်ချင်းမတူသေးဘူးတချို့ကကြံကြံပြောလို့ရှိရင်လက်မခံအာသူကြံကြံတန်တန်စကားပြောလိုက်လို့ရှိရင်လုံးဝကိုသူမခံနိုင်ကြိုက်ကိုမကြိုက်ဘလောက်ကောင်းတဲ့ဇာကားဖြစ်ဖြစ်ကြံကြံပြောလို့ရှိရင်သူနားမထောင်ကဲတချို့ကြတော့လေပဲဘလုံးမရတော့ချော့ပြောနေလို့မရအတင်းကိုချင်းချောက်မောင်းမဲဟိန်ဟောက်អော်ဟစ်ပြီးတော့မှ
ပြောတော်မှာကိုလိုက်နာကျင့်သုံးတဲ့သူလည်းမရှိဘူးလားအကျန်းနီးနဲ့အနုနီးနှစ်ပါးနဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတတဝါတွေကိုမလုပ်သွားဆုံးမသွားဆုံးမလွေတဲ့သူမှလိမ္မာယဉ်ကျေးသူဖြစ်တယ်တရားစကားနဲ့ပြောမယ်ဆိုလို့ရှိရင်ဆုံးမလွေတဲ့သူမှတရားရသူဖြစ်တယ်ပေါ့ကဲယောဂီဆိုတာဘုန်းကြီးတို့ဆုံးမလွေရမလားဆုံးမခက်ရဆုံးမလွယ်ဖို့ဆိုလို့ရှိရင်အခုပြောခဲ့တဲ့အရှင်မောကလံပြောခဲ့တဲ့အချက်ဒီကိုယ်မှရှိရမှာလားမရှိရဘူးလားအေးအဲ့ဒါနေမရှိရဘူးတဲ့နော်ကောက်ကျစ်ဆင်းလဲတဲ့သူမဖြစ်ရပါဘူးတဲ့မာနာကြီးသူမဖြစ်ရဘူးတဲ့မနာလိုဝန်တိုတတ်တဲ့သူမဖြစ်ရဘူးခက်ထန်တတ်တဲ့သူမဖြစ်ရပါဘူးတဲ့မိမိအယူအဆကိုမှားသည်ဖြစ်စေမှန်သည်ဖြစ်စေမလွတ်တန်းဆုတ်ကိုင်းထားတတ်တဲ့သူမဖြစ်ရဘူးကဲကို့အယူဆမှားယွင်းနေတယ်ပေါ့ဒါပဲလို့ဒီအယူဆငါသာလျင်မှန်တယ်ငါအယူဆထားတဲ့အယူဆသည်အမှန်ပဲငါအထင်ကတော့အမှန်ပဲငါအမြင်ကတော့အမှန်ပဲဆိုပြီးတော့တရသည်လက်ကင်ထားတဲ့သူကလည်းဆုံးမဖို့လွယ်လားကဲဆုံးမခက်ကြောင်းဆိုတာတနည်းပြောလို့ရှိရင်တရားမရကြောင်းပဲဟုတ်ပြီလားအဲယောဂီတွေကဘာရှာနေတာတရားရှာတယ်ဆိုတော့တရားရကြောင်းရှိရမှာလားမရကြောင်းရှိရတရားမရကြောင်းနေရှိနေရင်ဘလောက်ကြင့်ကြင့်ရမလားမရနိုင်ဘူးတရားရကြောင်းနေရှိတော့မှကြင့်ကြံပွားများရင်တရားရတယ်လိမ္မာတွေယဉ်ကျေးတယ်ဆိုတဲ့သူတွေလည်းလိမ္မာယဉ်ကျေးကြောင်းရှိရတယ်တဆုံးမှခက်သူဆိုတာလည်းပဲဆုံးမှခက်ကြောင်းတရားတွေရှိနေလို့ပါငါရှင်တို့တဲ့ဒီအချက်ဒီအချက်တွေသည်အလိုဆိုးရှိခြင်းစားတဲ့ဒီအချက်တွေသည်ဆုံးမခက်အောင်ဆုံးမခက်သူဖြစ်အောင်ပြူကြောင်းတရားတွေပါပဲကဲအခုပြောလိုက်တဲ့မကောင်းတဲ့အချက်တွေတန်းစီပြီးတော့ပြောလိုက်တာတွေသည်ဆုံးမခက်သူဖြစ်ကြောင်းတဲ့ဟုတ်ပြီလားကဲဆုံးမခက်သူဖြစ်ပြီဆိုလို့ရှိရင်သူတော်ကောင်းတွေကသူ့ကိုဆုံးမဖို့လွယ်လားခက်လားကဲဆုံးမဖို့ခက်သွားပြီနော်ဆုံးမဖို့ခက်တယ်ဆိုလို့ရှိရင်ဆုံးမသိတဲ့သူမဖြစ်တော့ဆုံးမသိတဲ့သူနဲ့ဆုံးမဆုံးမသိတဲ့သူနှစ်မျိုးရှိတယ်နော်ကဲလူတိုင်းလူတိုင်းဘုန်းကြီးတို့လိုက်ပြီးတော့ဆုံးမလို့ရလားကဲလူတိုင်းလူတိုင်းလိုက်ပြီးတော့တရားဟောလို့ရတရားဟောသိတဲ့သူရှိတယ်မဟောသိတဲ့သူရှိတယ်ဆုံးမသိတဲ့သူရှိတယ်မဆုံးမသိတဲ့သူရှိတယ်ဒီသဘောပဲဘသူတွေကမဆုံးမသိတော့စောစောကမကောင်းတဲ့တရားတွေရှိနေတဲ့သူသည်ဆုံးမရန်မသိသူပါဆုံးမသိသူဆိုတာကငါရှင်တို့တပါတော်ရန်တို့ကအရှင်မြတ်တို့သည်တဲ့တပည့်တော်တို့ကိုဆုံးမပါတပည့်တော်ကိုဆုံးမပါတပည့်တော်သည်ဆုံးမခံရမဲ့သူဖြစ်ပါတယ်လို့မပြောစီကမူမလျှောက်ထားဘူးမပြောဘူးပေါ့နောက်တချို့တက္ကမတွေရှိတယ်ဘုန်းကြီးတို့လျှောက်တယ်အရှင်ဖျားတပည့်တော်တို့ကိုဆုံးမပါဆုံးမပါလို့เนาะလျှောက်တတ်တဲ့သူလည်းရှိတယ်ပေါ့မလျှောက်တဲ့သူလည်းပဲမရှိဘူးလားကဲလျှောက်ပင်လျှောက်တော်လည်းပဲဆုံးမခက်ကြောင်းတရားတွေရှိနေရင်သူ့ကိုသူတော်ကောင်းတွေကမဆုံးမဘူးတဲ့တပည့်တော်တို့ကိုဆုံးမပါလို့မလျှောက်ထားတော်လည်းပဲဆုံးမလွယ်ချောင်းတရားတွေရှိနေမယ်ဆိုရင်ဆုံးမလွယ်သူဖြစ်နေမယ်ဆိုရင်လည်းသူတော်ကောင်းတွေကပြောဆိုဆုံးမကြပါလိမ့်မယ်ကဲနှုတ်ကနေပြီးတော့ပြောတာမပြောတာလျှောက်တာမလျှောက်တာကအရေးမကြီးဘူးကို့မှာနော်ဆုံးမလွယ်သူဖြစ်ချောင်းတရားတွေရှိနေဖို့ကပို့ပြီးတော့အရေးမကြီးဘူးလားကဲဆုံးမလွယ်သူဖြစ်အောင်ဘယ်တရားတွေကပြတ်တတ်ပါသလဲဆန့်ကျင်ဘက်ပြောင်းပြန်ပြန်လိုက်ပေါ့ခုနကပြောခဲ့တဲ့အချက်တွေကိုပြောင်းပြန်လှန်လိုက်ဘလို့ပုဂ္ဂိုလ်မျိုးလဲဆိုရင်လည်းဤသာသနာတော်မှာယံတည်တဲ့ယုံမာတဲ့အလိုဆိုးမရှိပါဘူးတခုတယောက်သောပုဂ္ဂိုလ်သည်သူတော်ကောင်းဖြစ်လို့တဲ့သူသည်တဲ့ယုံမာတဲ့အလိုဆိုးတွေကင်းပါတယ်နော်ယုံမာတဲ့အလိုဆိုးမရှိပါဘူးယုံမာတဲ့အလိုဆိုးနောက်ကိုလည်းလိုက်ပါပြီးတော့မသွားတတ်ပါဘူးလောဘမကြီးလွန်းဘူးပေါ့လိုချင်တာတော့ရှိမယ်ရကျင်တာတော့ရှိမယ်ပေါ့ဒါပေမဲ့ရသင့်တာရကျင်တယ်လိုချင်သင့်တာကိုလိုချင်နေအတိုင်းအတာနဲ့ပဲကန့်တတ်နေပဲအာမဖြစ်မနေရဖို့ရည်ကြည်တယ်တတ်ချင်တတ်ရပါစေခိုးချင်ခိုးရပါစေဆိုတဲ့အလိုဆိုးမျိုးသူ့မှာ
မရှိဘူးတဲ့အဲ့ဒီအလုံးစုံနောက်ကိုလည်းပဲလိုက်ပါပြီးတော့မသွားတတ်ပါဘူးမိမိကိုယ်ကိုချီးမြှောက်ရေးသူတစ်ပါးကိုနှိမ်ချတတ်သူလည်းမဟုတ်ပါဘူးတကယ်ဆိုလို့ရှိရင်ဘုန်းကြီးတော်ပရိသတ်ရေသူတော်ကောင်းဆိုတာသည်သူများအပြစ်ကိုပြောလားကိုယ်အပြစ်ကိုကြည်လားတော့သူများကိုနှိမ်တာကိုကိုကိုနှိမ်တာလားဟေ့ကိုကိုပဲချီးမြှောက်နေတယ်ငါပဲတက်ငါပဲတီးကိုကိုကိုတော့မြှောက်သူများကိုနှိမ်ရင်သူတော်ကောင်းမဟုတ်ဘူးသူတော်ကောင်းဆိုတာဒီကိုကိုကိုဘာလုပ်ထားတော့နှိမ်ချထားတယ်ထာဂရမှာဘလို့ဖွင့်ပြတော့စာရိပုတ္တမှာဘလို့ရှိတော့ဆိုတော့เนาะစာရိပုတ္တရာဘုန်းကြီးတို့စပားပင်နဲ့ဥမာပေးအနံပြည့်တဲ့သဗ္ဗနံအဲ့သဗ္ဗနံသည်ဘရောမထောင်မတ်ပြီးတော့မနေဘူးတဲ့အနှစ်ပြည့်တဲ့သဗ္ဗနံအောင်မြင်တဲ့သဗ္ဗနံနေပေါ့မတ်နေလားငိုက်နေလားကထောင်နေတဲ့သဗ္ဗနံဆိုလို့ရှိရင်အစံကြောင်နေများတယ်ဘာလို့ထောင်နေတော့လေးလေးပင်ပင်ရှိလို့လားပေါ့လို့လားအဲပေါ်ပေါ်နေတဲ့သူကထောင်နေတဲ့လေးလေးနက်နက်ရှိတဲ့သူတွေကမထောင်ဘူးကိုကိုကိုနှိမ်ချတဲ့သူသည်သူတော်ကောင်းစိတ်ရှိတယ်။ခဲကိုကိုကိုမနှိမ်ချဘဲနဲ့သူများကိုပဲနှိမ်ချကိုကိုကိုမြင့်တင်တဲ့သူကမတူတော်စိတ်ရှိတယ်လို့အဲ့ဒါသူတော်ကောင်းတွေကအဲ့လိုကဲခတ်တယ်။ဟာသူများလိုက်နှိမ်နေတဲ့သူလိုက်နှိမ်နေတဲ့သူပေါ့နေရာတကာသူတို့ဘာမှမသိပါဘူးဘာမှမတတ်ပါဘူးငါပဲတတ်တယ်ငါပဲသိတယ်ပြောနေတဲ့သူကိုလူတွေကဘုန်းကြီးတော်ပရိသတ်ကြီးအထင်ကြီးလားအလကားပါသူလည်းပဲပြောတာပြောနေတာမဟုတ်ပါဘူးဆိုပြီးတော့ပဲเนาะသူ့ရဲ့ရည်ချင်းကိုသူဖော်ထုတ်ပြီးသားဖြစ်နေဒါကြောင့်မလို့သူတစ်ပါးကိုနှိမ်ချခြင်းကိုယ့်ကိုယ်ကိုမြင့်တင်ခြင်းမရှိတဲ့သူသည်ဆုံးမလွယ်တဲ့သူပါအမျက်ဒေါသကင်းတဲ့သူဒေါသနောက်ကိုမလိုက်ပါတတ်တဲ့သူဒေါသကိုထိန်ချုပ်နိုင်စွမ်းရှိသူသည်လည်းဆုံးမလွယ်တဲ့သူပါဒေါသကတော့ရှိမယ်ပေါ့ဒါပေမဲ့ဒီဒေါသကိုဘုန်းကြီးတို့လွတ်ထားပြရလားထိန်းတာလားလောဘတော့ရှိသေးဒေါသတော့ရှိသေးကဲတာမန်လူပဲငါတို့ပုထုဇဉ်ပဲဆိုပြီးတော့ရှိတဲ့တရားတွေအကုန်ထုတ်ပြနေရမှာလားထိန်းတာကဲဒေါသရှိသေးဒေါသသည်မကောင်းတဲ့တရားလောဘသည်မကောင်းတဲ့တရားကဲမကောင်းတဲ့တရားတွေကိုဖော်ထုတ်နေရမှာလားထိမ့်သိမ့်တာကဲကိုယ်အိမ်မှာရှိတဲ့အဆုတ်တွေမကောင်းတာတွေဘုန်းကြီးတော်ပရိသတ်ရေအဲ့ခန်းထဲမှာလူမြင်ကွင်းမှာထားလားပမာထားကဲလူမမြင်တဲ့နေရာမှာဖွက်ထားတယ်သိမ့်တာတယ်နော်ကဲကိုယ်မှာရှိနေတဲ့မကောင်းတဲ့သဘောတရားတွေလောဘတို့ဒေါသတို့တွေလူမြင်အောင်ထားမှာလားသိမ့်တာသိမ့်တာအဲ့ဒါမပြောက်စင်းနဲ့နော်ဒီစားလည်းပဲတိမ့်တော်တော့ကြာအခုခံအောင်တိမ့်တာလည်းဆိုတာဘုန်းကြီးတို့ထိမ့်သိမ့်တာပြောတာနော်ထိမ့်သိမ့်တဲ့ဘာအတွက်တော့တစ်ချိန်ချိန်မှာဖြစ်နိုင်တဲ့အချိန်မှာဘာလို့ပေါ့စွန့်ပယ်ပြစ်ဖို့စွန့်ပြစ်ဖို့ဟုတ်ပြီလားပြောက်မှကျိုးလို့တိမ့်တာလားစွန့်ပြစ်ဖို့လို့တိမ့်တာအမြင်ခံလို့မသိတော်လို့မြင်ဖို့မသိတော်လို့ဒေါသတကြီးနဲ့ဖြစ်နေတဲ့သူလောဘတကြီးဖြစ်နေတဲ့သူသူကသူတော့ဖြစ်သူမသိဘူးဘေးကကြည့်လိုက်လို့ရှိရင်သိကိုယုတ်ဆိုးတယ်ဟာလောဘနဲ့ယုတ်ပြက်လိုက်တာသူလိုချင်စိတ်သိကြီးနေတဲ့အခါသူကြည့်ရတာစိတ်မချမ်းသာစရာပဲဒေါသတွေထွက်နေတဲ့အချိန်စိတ်ဆိုးနေတဲ့အချိန်ကြည့်လိုက်လို့ရှိရင်လည်းမကြည့်စင်စရာမမြင်ခြင်းစရာပဲเนาะမဖော်ပြတဲ့တရားတွေလူမမြင်တဲ့တရားတွေပေါ့အမျက်တော်သားကိုထိမ့်သိမ့်တတ်တဲ့သူသည်လည်းဆုံးမလွယ်တဲ့သူပါအပြစ်တင်သူကိုဆန့်ကျင်ဘက်မပြုသူကိုယ်ကိုဆုံးမလာတဲ့စကားအပြစ်ပြောလာတဲ့စကားကိုတလေတဆခံယူတတ်တဲ့သူသည်လည်းဆုံးမလွယ်သူပါကဲအပြစ်ပြလာလို့ရှိရင်ကိုမှားနေတယ်လို့ထောက်ပြလာလို့ရှိရင်ဘုန်းကြီးတော်ပရိသတ်ကြီးသူ့ကိုရန်သူလို့မြင်ရမှာလားကျေးဇူးရှင်လို့မြင်ရမှာဟောရွှေဦးပြတဲ့သူကိုဘယ်လိုသဘောထားကျေးဇူးရှင်လို့သဘောထားတယ်အပြစ်ပြောတဲ့သူကိုလည်းကျေးဇူးရှင်လို့သဘောထားသူအပြစ်ပြောလိုက်တဲ့အခါကျတော့ဩဟုတ်ပါလားငါ့မှာဒီအပြစ်ဒီဒါတွေရှိနေပါလား
ဒီပြစ်တွေကိုပြုပြင်ရမယ်ဒီမဟုတ်တာတွေမကောင်းတာတွေကိုပြုပြင်ရမယ်လို့ပြင်လိုက်လို့ရှိရင်သူ့အတွက်နဲ့ကိုယ်မှကောင်းသွားတယ်ကျေးဇူးတင်စရာကောင်းတယ်ပေါ့ပြစ်ပြောလာလို့ရှိရင်ကျေးဇူးတင်တယ်ကိုယ်ကိုပြစ်ပြောလာတဲ့သူကိုလည်းချိန်ချောက်မောင်းမဲခြင်းမပြုတဲ့သူကြီးကြီးသားသားလက်ခံတတ်တဲ့သူအပြစ်မဖို့တတ်သူနော်လှီးလွှဲပြီးတော့မပြောတတ်တဲ့သူမသိခြင်းအောင်မကြစင်အောင်မနေတတ်တဲ့သူတည်တဲ့ဆုံးမလွယ်သူပါကပြအပြစ်ဖို့တယ်စကားလွှဲလိုက်တယ်မသိကြအောင်ဆောင်းနေတယ်ဆိုလို့ရှိရင်အဲ့လိုဆုံးမရတာတိတ်ခတ်တယ်နောက်တချို့ကသိသလိုလိုမသိသလိုလိုနဲ့ကိုပြောတဲ့စကားကြားသလိုလိုမကြားသလိုလိုနဲ့ပြီးနေတာမျိုးတွေမရှိဘူးလားကဲအဲ့လိုလိုမျိုးဆုံးမလို့လွယ်လားမလွယ်ဘူးတကယ်လို့ဆုံးမလွယ်တဲ့သူတည်တဲ့တကယ်တမ်းဆုံးမလွယ်တဲ့သူသည်ကိုယ်ကိုယ်ကိုမချီးမြှောက်ပါဘူးသူတစ်ပါးကိုလည်းမရှုတ်ချတတ်ပါဘူးကိုယ်ကိုယ်ကိုလည်းပဲမချီးမြှောက်ဘူးသူတစ်ပါးကိုလည်းမရှုတ်ချဘူးပြောင်းမြန်နေပဲပြန်သွားလိုက်တော့ဆုံးမလွယ်ကြောင်းနဲ့ဆုံးမခက်ကြောင်းဆုံးမလွယ်သူနဲ့ဆုံးမခက်သူသည်တလန်းစီသွားနေတယ်သူတို့သွားနေတဲ့လမ်းသည်အပြိုင်ပါရတဲ့သွားတာမဟုတ်ဘူးဘလို့သွားနေတော့ဆန်းကျင်ပဲသွားနေရလားတခြားစီပဲအရှင်းနဲ့နောက်တောင်းနေမြောက်ကန့်လန့်ပဲသွားနေတခြားစီကိုသွားတယ်ဆုံးမလွယ်သူသွားတဲ့လမ်းကတလန်ဆုံးမခက်သူသွားသူကတလန်ဒီတရားနှစ်မျိုးဒီလမ်းနှစ်ခုကဘယ်လမ်းလျှောက်မလဲဆိုတာကိုကြည့်ကိုယ်တဏ္ဍာမှာဘာ ਈ ရှိနေသလဲအခုအရှင်မမောက္ကလံကိုရောမြတ်ကတကယ်ပြောမယ်ဆိုလို့ရှိရင်ဒါတောကြောင်းမှာပြိမဲ့တော်မှာသရင်သုံးတဲ့အချိန်အတူသရင်သုံးတဲ့ယဟန်တော်တွေကိုဆုံးမနေတဲ့စကားဟောပြနေတဲ့တရားတရားတွေသည်တရားမရသေးဘူးတရားမသိသေးဘူးကုမသာသနာပေါင်ကိုဝင်လာကစားရောက်လာကစားကဲအဲ့ဒီထဲမှာဆုံးမခက်သူလည်းရှိမယ်ဆုံးမလွယ်သူလည်းရှိမယ်ပေါ့သာသနာကိုရောက်လာတယ်ဆိုတာသာသနာဆိုတာဒီဟောကြီးတို့ဗာလဲဆိုရင်အဆုံးအမပဲဘုရားသာသနာဆိုတာဒီဖျားရှင်ရဲ့အဆုံးအမကဲဆုံးမကိုခံယူရရှိတဲ့သူမှသာသနာနဲ့တွေ့ကြုံတဲ့သာသနာကိုမြင်တွေ့ရတယ်။သာသနာနဲ့ကြုံတဲ့သူသာသနာနဲ့ဆုံတဲ့သူဆိုတာဒီအဆုံးမကိုခံယူသူပါ။အဆုံးမကိုမခံယူတဲ့သူတရားသမားကိုမခံယူတဲ့သူဒီသာသနာနဲ့လွဲချောတဲ့သူပါ။ပြောလို့မရဘူးလား။အဆုံးမမခံရင်သာသနာနဲ့သူနဲ့ဆိုင်ရဲ့လား။ဘုရားခေါ်သွားတဲ့တရားပိဋကတ်သုံးပုံဤကေငါယဓမ္မခန္ဓာပေါင်းရှင်းတောင်းလေးတောင်းအလွန်တရားများမြောင်းတဲ့တရားဓမ္မတွေဆိုတာဒီဘာတရားတွေလဲလို့ပြန်ကြည့်ဆုံးမသွားတဲ့တရားဘာတရားတွေအေအရိယပုဂ္ဂိုလ်ဆိုတာဒီဆုံးမလွယ်တဲ့သူဆုံးမကိုခံယူလို့ယဉ်ကျေးလိမ္မာတဲ့သူဖြူစင်မြင့်မြတ်တဲ့သူတရားမရသေးတဲ့ပုထုဇဉ်ဆိုတာဆုံးမခက်နေတဲ့သူဆုံးမကိုမခံယူတဲ့သူလို့ပြောလို့ဖြစ်တယ်နော်တရားမရသေးတဲ့သူဒီဘုန်းကြီးတို့ဆုံးမကိုမရသေးတာပဲဆုံးမကိုမယူနိုင်သေးတာပဲပေါ့ဆုံးမတဲ့အတိုင်းမနေနိုင်မကျင့်နိုင်သေးတာပဲပေါ့ဘယ်လိုမို့လားကဗျာကဒီလိုနေဒီလိုကျင့်เนาะစိတ်ကိုဒီလိုထားဒီလိုအားထုတ်သွားတဲ့အခါမှာဘယ်လိုနေရမလဲစားတဲ့အခါမှာဘယ်လိုနေရမလဲဘလို့နှလုံးသွင်းရမယ်ဘလို့ကြည့်ရမယ်လို့ပြောပြမိလို့ဒီအဆုံးမကိုကိုမလိုက်နာနိုင်တဲ့အတွက်ကြောင့်မလို့ကိုသည်လိမ်မာယဉ်ကျေးတဲ့သူဖြစ်မလာသေးဘူးဟုတ်ပြီလားလိမ်မာယဉ်ကျေးတဲ့သူမဖြစ်သေးတဲ့အတွက်ကြောင့်မလို့ဆုံးမသိတဲ့သူလည်းမဟုတ်ဘူးဖြစ်နေမှာပေါ့စန့်ကျင်ဘက်တွေပဲလုံနေလို့ရှိရင်အဲ့ဒီပုဂ္ဂိုလ်မျိုးကိုတဲ့သူတော်ကောင်းတွေသည်အကျွမ်းတဝင်းလဲမနေကြပါဘူးအကျွမ်းဝင်သည်သူလို့လည်းမတတ်မှပါဘူးဆုံးမခက်တဲ့သူကိုသူတော်ကောင်းတွေကအကျွမ်းတဝင်မနေဘူးတဲ့ကျန်ဝင်တဲ့သူလို့လည်းမတမ်းမပါဘူးကဲလူမိုက်နဲ့မပေါင်းတဲ့လူမိုက်နဲ့မပေါင်းတဲ့ဆိုတာလူမိုက်ဆိုတာနော်ပေါင်းတဲ့သူလားမပေါင်းတဲ့သူလားဆုံးမလွယ်သူလားဆုံးမခက်သူလားကဲဘလောက်ပြောပြောနားမထောင်သူလှုပ်ခြင်းရလှုပ်သူနေခြင်းသလိုနေကဲဒီလိုလူမျိုးဘုန်းကြီးတော်ပြိဿရေသူနဲ့ပေါင်းလို့ရမလားပေါင်းသင့်လားပေါင်းသင့်ဘူးပြောဆိုဆုံးမလို့ရှိရင်လက်မခံညင်းပယ်တယ်ဒေါသကြီးတယ်ကို့ပြန်ပြီးတော့အပြစ်တင်တယ်ရံပြုတ်တယ်ချိန်ချောက်တယ်ကြမ်းတမ်းတဲ့စကားတွေပြောတယ်
နော်ဒီလိုလူမျိုးဘုန်းကြီးတို့ပြိဿရေဆုံးမသိင်လားမဆုံးမသိင်လားမဆုံးမသိင်တဲ့သူပဲတဲ့ငါရှင်တို့သူတို့ဒီတဲ့ဒေါသမကြည်ပါဘူးတဲ့မိမိရဲ့အယူဝါဒလွယ်မှားကိုလည်းဆုတ်ကိုင်းမထားတဲ့သူသည်ဆုံးမလွယ်တဲ့သူပါကိုယ့်ရဲ့အယူဝါဒအလွယ်အမှားကိုဆုတ်ကိုင်းထားသူသည်ဆုံးမခက်တဲ့သူတချို့ကသူယူဆတာတာသူထင်မြင်တာတာကိုဘတော်မှမစွန့်ဟာဒါမှဒါဒါမှဒါဆိုပြီးတော့သူကတရသေးကိုင်းတာကဲအဲ့လူမျိုးကိုဘလောက်ပဲအကျိုးနဲ့အကြောင်းနဲ့ပြောပြောဘလောက်ရှင်းပြရှင်းပြလွယ်ရဲ့လားတရသေးလက်ကင်ထားတဲ့သူဆုံးမရတာလွယ်လားခက်လားတော့တရသေးမထားဘူးလေဒါကြောင့်မလို့ဘယ်ဟာကောင်းလဲဘယ်ဟာကမှန်လဲအမြဲတမ်းပြန်ပြီးတော့နှိုင်းချင်ရမယ်စဉ်းစားရမယ်ဟာဒါမှဒါပဲဆိုလို့ရှိရင်ကိုဆုံးကင်ထားတာကအမှန်ဆိုရင်ကိစ္စမရှိဘူးကိုဆုံးကင်ထားတာသည်အလွဲအကျော်ဖြစ်နေတယ်ဆိုလို့ရှိရင်ကိုမှဒုက္ခရောက်ဖို့ပဲများတယ်ဒါကြောင့်ငှက်ရှင်တို့တဲ့မိမိနဲ့နှိုင်းရှင်ပြီးတော့ဆင်ញင်ရမယ်ကိုနဲ့နှိုင်းရှင်ပြီးတော့ဆင်ញင်ရမယ်ငါသည်တဲ့ဆုံးမခက်သူကိုဆုံးမရမသိသူကိုမနစ်သက်သလိုပဲငါမှဆုံးမခက်တဲ့သဘောတရားတွေရှိနေရင်လေသူတစ်ပါးတွေကငါကိုမနစ်သက်ပဲရှိပါလိမ့်မယ်ကိုကိုတိုင်ကစဉ်းစားကြည့်ဆုံးမလွယ်တဲ့သူနဲ့ဆုံးမခက်တဲ့သူနှစ်ယောက်ဆိုလို့ရှိရင်ဘုန်းကြီးတို့ပြိဿရေဘသူ့ကိုသဘောကျဆုံးမလွယ်တဲ့သူကိုပဲသဘောကျတယ်အဲ့ဒီလိုပဲတဲ့ကို့အဲ့ဒီနေရာထားကြည့်ကို့ကဆုံးမခက်ကြောင်းတရားတွေရှိလို့ဆုံးမခက်သူဖြစ်နေရင်လည်းပဲသူတစ်ပါးတည်းကကို့သဘောကျမှာမကျဘူးဒါနှိုင်းရှင်ရမယ်အနုမန္နနှိုင်းရှင်တယ်ဆိုတာအဲ့လိုရှင်းကြည့်ရမှာနော်ငါကဒီလူကသဘောမကျဘူးဆုံးမခက်တဲ့အတွက်ကြောင့်မလို့ငါသူ့သဘောမကျငါဆုံးမခက်သူဖြစ်နေရင်လည်းငါ့ကိုသူတော်ကောင်းတွေကသဘောကျမှာမဟုတ်ဘူးဆုံးမခက်သူကငါသည်မနှစ်သက်ပါဘူးတဲ့ဆုံးမခက်ကြောင်းတရားတွေငါမှရှိနေရင်လည်းသူတော်ကောင်းတွေငါ့ကိုနှစ်သက်မှာမဟုတ်ဘူးငါရဲ့ငါသည်အယူဝါဒလွဲမှကိုဆွဲယူနေတဲ့သူကိုမနှစ်သက်သဘောမကျသလိုပဲတကယ်လို့သာအယူဝါဒလွယ်မှားတွေကိုငါကတရသေးဆုတ်ကင်ထားမယ်ဆိုရင်လေသူတော်ကောင်းတွေဒီငါကိုမနစ်သက်နိုင်ဘူးဘာလို့ရမှာနှိုင်းရှင်ကြည့်ရဘာလို့ကြည့်ရမှာကဲကိုကမကြိုက်ဘူးမကြိုက်ဘူးလို့ကိုကဒီလူကိုသတ်မှတ်ထားတယ်ဒီလူကမကောင်းဘူးလို့ကိုကသတ်မှတ်ထားတယ်တော့မကြိုက်စရာတရားတွေမကောင်းတဲ့တရားတွေသူ့မှာရှိနေမကြိုက်ဘူးမကောင်းဘူးပေါ့အဲ့ဒီလိုပဲအဲ့ဒီမကောင်းတဲ့တရားမနှစ်သက်စရာသဘောတရားတွေကိုယ်မှရှိနေရင်လေတဲ့သူတော်ဘာတွေကကိုယ်ကိုကြိုက်နှစ်သက်ခြင်းမရှိပါဘူးဒါလို့တော့ဆုံးမလွယ်သူကိုကိုယ်ကနှစ်သက်တယ်သူတော်ကောင်းတွေကလည်းပဲဘာအောင်နှစ်သက်မှာဆုံးမလွယ်သူပဲနှစ်သက်မှာသူများတွေကလည်းပဲဘာအောင်နှစ်သက်မှာဆုံးမလွယ်သူကိုပဲနှစ်သက်မှာကိုယ်ကိုယ်တိုင်ကဆုံးမခက်သူဖြစ်နေလို့ရှိရင်သူများကလည်းပဲကိုယ်သဘောကျမလားမကျဘူးတဲ့ဒါကိုရှင်းခိုင်းတာနော်အယူအဆလွယ်မှားတွေငါကတိလွယ်မှားစွာသုံးသပ်၍မြဲမြံစွာယူလေရှိသူမဖြစ်အောင်ကျင့်ရမယ်စောစောကပြောတဲ့တရားတွေပေါ့အလိုဆုံးနောက်လိုက်သူမဖြစ်အောင်ကျင့်ရမယ်လို့ကိုယ့်ကိုယ်ကိုပြန်ဆုံးမဒေါသကြီးသူမဖြစ်ဖို့ကိုယ့်ကိုယ်ကိုဆုံးမသူတစ်ပါးအပြစ်တင်နော်ကိုကိုကိုမြင့်တင်တတ်တဲ့သူမျိုးမဖြစ်အောင်ဆုံးမပါမနာလိုခြင်းဝန်တိုခြင်းတွေမရှိသူဖြစ်အောင်ဆုံးမပါအမျက်ဒေါသမကြီးတဲ့သူမာယာတထေရမများတဲ့သူမကောက်ကျစ်မစင်လဲတဲ့သူဖြစ်အောင်တဲ့ကိုကိုကိုဘာလို့ရမှာဆုံးမမှာတကယ်တမ်းဆုံးမသိသူဆိုတာဒီဘုန်းကြီးတို့ဆုံးမတယ်ဆုံးမတယ်ဆိုတဲ့နေရာမှာသူများကိုဆုံးမဖို့လားကိုကိုကိုဆုံးမဖို့တော့ဘုရားရဟန္တာရှင်မြတ်တရားကိုကိုကိုဆုံးမပြီးပြီဘုရားအလောင်းတော်ဘုန်းကြီးတို့တရားကျင့်နေလေးသိချင်းတဲ့ကဘာတသိမ့်တရားရှာတယ်6နှစ်တိုင်တိုင်ဒုက္ခရစရိယတွေကျင့်နေဘု து ကိုဆုံးမနေတာကိုကိုကိုဆုံးမနေတာကိုကိုကိုဆုံးမပြီးတော့မှသူတော်ဘာကိုဆုံးမတယ်အဲ့ဒီတိုင်းပဲဘုန်းကြီးတို့ကိုကိုကိုအရင်ဆုံးမလောက်ရမှာကဲဆုံးမမယ်ပြီးတော့မှသူများကိုဆုံးမဒါမှနီးလန်းကြတယ်ဗောကကိုကတော့ဖြစ်
မလိမ္မာမယဉ်ကျေးကျမ်းတဲ့တဲ့သူဖြစ်နေပြီသူများကြတော့လိမ္မာမယဉ်ကျေးရမယ်ဒါလို့ပြောလို့ကောင်းမှာမကောင်းဘူးကောင်းတဲ့တရားတွေသည်ငါတဏ္ဍာမှာအရင်ဆုံးရှိနေရမယ်ငါသည်ကောင်းတဲ့သူဆုံးမလွယ်တဲ့သူဖြစ်အောင်ကျင့်မယ်လို့မိမိကိုယ်ကိုဆုံးမပါငါရှင်တို့တဲ့ဒီမှာယုံမှန်သောအလိုဆိုးရှိသူဖြစ်နေသလိုလို့ကိုယ့်ကိုယ်ကိုစောကြောစီစေရမယ်ငါမှာယုံမှားတဲ့အလိုဆိုးတွေရှိသူများဖြစ်နေသလားသောသောကပြောခဲ့တဲ့အချက်တွေတစ်ချက်စီပြန်စစ်ငါသည်ဒေါသကြီးသူဖြစ်နေသလားပေါ့ငါသည်ဒေါသနောက်ကိုလိုက်ပါတဲ့သူဖြစ်နေသလားငါသည်သူတစ်ပါးတို့ကအပြစ်တင်လာရင်အဲ့ဒီအပြစ်ကိုလွှဲဖယ်တတ်တဲ့သူများကိုပြန်ပြစ်ဖို့တတ်တဲ့သူများဖြစ်နေသလားဒီဆုံးမခက်တဲ့သဘောတရားတွေကိုမှရှိသလားမရှိဘူးလားလို့ဘုန်းကြီးတို့အသေးစိတ်ကိုပြန်ပြီးတော့မလုပ်ရမှာပြန်စီစဉ်ရမှာအရှင်မောကရကိုယ်တော်မြတ်ကဥပမာနဲ့ပြီးငါရှင်တို့တဲ့ဥပမာနဲ့ပြောရမယ်ဆိုရင်မိမိကိုယ်ကိုမိမိလှပအောင်ပြင်းစင်လေးရှိတဲ့မျိုးသမီးပြူလုံမပြူသည်ကဲကိုကိုကိုအမြဲတမ်းသနေတဲ့ခြေသနေတဲ့မိန်းကလေးငယ်တယောက်တဲ့တော့ကြည်လင်တဲ့မှန်မှဖြစ်စေတဲ့ကြည်လင်တဲ့ရေခွက်မှဖြစ်စေတဲ့မိမိရဲ့မျက်နှာမှာတစုံတရာအပြစ်အနာအဆာများရှိသလားလို့ကြည့်သလိုပဲကဲပွဲလန်းသဘင်သွားတော့မယ်ပေါ့ခန္ဓာတစ်ခုခုသွားမယ်ပွဲတစ်ပွဲတက်မယ်ဆိုလို့ရှိရင်ဘုန်းကြီးတို့ကိုကိုကိုထလအောင်ပအောင်ကြည်ကောင်းအောင်မပြင်းဘူးလားကပြင်းပြီလို့ရှိရင်ဘာလုပ်တော့မှန်ကြည့်တာပါအဲ့အတွက်ဟောလှမလှအစဉ်ပြေမပြေဘာဒီမြတ်ချိုးရင်းချက်ရှိနေလေမကြည့်ဘူးလားကလိမ့်ပြီးပြီးဖြီးပြီးပြီးပေါ့သဘင်လည်းကောင်းဖြီးပြီးပြီးမျက်နှာမှလည်းအထက်ထက်ချေပြီးပြီးဒါမဲ့မှန်တခါကြည့်လိုက်ပြီအဲ့လောက်နဲ့စိတ်ကျဉ်တ်လားဘယ်နှခါလောက်ကြည့်ထကထကကြည့်မှာပဲနောက်တစ်ခါကြည့်လိုက်တယ်နည်းနည်းချွေရင်လို့ရှိရင်မလုပ်တော့ပြန်ပြီးတော့ဟာမျက်ကုံမွေးဆွဲတာလားဟာမကြသေးဘူးဆိုပြန်ဆွဲမိကလိမ့်တာမညီသေးဘူးဆိုလို့ရှိရင်ပြန်ညှိတယ်ဟာနှခမ်းနီလေးကဘာဖြစ်နေလဲပေးနေတယ်ဆိုလို့ရှိရင်ပြန်တုတ်တယ်မလုပ်ဘူးလားအဲ့ဒါဘာလုပ်တာတော့ပြင်ဆင်နေတဲ့ကိုကိုကိုပြင်ဆင်လှပအောင်ပြုပြင်တတ်တဲ့မိန်းကလေးငယ်သည်ကိုမျက်နှာမှာအပြည့်အနာစားတစုံတရာရှိသလားလို့သေသေးချာချာစီစစ်ပြင်ဆင်သလိုပဲအဲ့ဒီလိုပြင်သလိုကိုပြင်ရမယ်တဲ့နော်အခုပြင်ရမှာကဘုန်းကြီးတို့ပရိသတ်ရေရုပ်ကိုပြင်ရမှာလားစိတ်ကိုပြင်ရမှာဆုံးမခက်သူဆုံးမခက်သူဆိုတာဒီစိတ်ကောင်းမရှိသူလို့ပြောရင်လည်းမရဘူးလားသို့တော့လောဘတွေဒေါသတွေမာယာတာထရတွေအိတ်တမစ္စရိယတွေစင်လေခြင်းကောက်ကျစ်ခြင်းတွေနော်မနာလိုခြင်းဝန်တိုခြင်းတွေသည်ကောင်းတဲ့တရားလားမကောင်းတဲ့တရားကောင်းတဲ့စိတ်လားမကောင်းတဲ့စိတ်ကဲအဲ့ဒီမကောင်းတဲ့စိတ်တွေဒီတိုင်းထားမှာလားဖယ်ရှားမှာဖယ်ရှားမှာပြန်ကြည့်လိုက်လို့ချွေရင်းချက်တစုံတရာရှိတယ်စိတ်တိုင်းမကြတာရှိတယ်ဆိုလို့ရှိရင်ထားရမှာလားပြင်ရမှာပြင်ရမှာအမြဲတမ်းပြင်နေရမယ်နော်ယောဂီတွေအမြဲတမ်းမလုပ်နေရအောင်ပြင်ရမှာအဲစိတ်ကိုပြင်စိတ်ကိုပြုပြင်ရဒီဆုံးမခက်ကြောင်းတရားတွေရှိနေသေးရင်ဘရောမတရားမရကဘလောက်ကျင့်နေကျင့်နေခန္ဓာကပြောတဲ့မသူတော်စိတ်တွေမကောင်းတဲ့စိတ်တွေရှိနေတရားရမလားအမှန်တရားဤတစ်ခွဲသားနဲ့တရားကျင့်တဲ့ဒေါသတွေကြီးနေတဲ့သူနော်ဒေါသမလျှော့ဘဲနဲ့တရားကျင့်နေလောဘကြီးတဲ့သူလောဘတွေမပယ်ဘဲနဲ့ကျင့်နေတရားရမလားအဲတရားဆိုတာလောဘဒေါသမောဟတွေဘာလို့ရတာမာယာတာထရတွေဘာလို့ရတာအိတ်တမစ္စရိယတွေဘာလို့ရဖယားမဖယားမတွေဘာရှိသလဲဘာရှိသလဲလို့ပြန်ပြန်စစ်နေရတော့အာထုံနေတယ်အာထုံနေတယ်ဆိုတာဒီပယ်သင့်တာကိုပယ်နေတာရှိသင့်တာကိုရှိအောင်ကျင့်နေတာတစ်ဖက်ကလည်းပဲဘုန်းကြီးတို့ကုသိုလ်ကောင်းမှုတွေပြည်လာအောင်ဆုံးလာအောင်လို့ဖြည့်ရသလိုပဲတဖက်ကလည်းပဲမကောင်းတဲ့တရားတွေမလုပ်ရမှာဖယ်ရှားပြရခွက်တစ်ခွက်လို့ကိုယ့်ကိုယ်ကိုသဘောထားလို့ရှိရင်ဒီခွက်ထဲမှာเนาะငါကို
ควัตะลงเนี่ยมาบ่อยนี่ยีได้ชีพีตาဆိုလို့ရှိရင်ဒီထဲကိုထပ်ပြီးတော့ဖြောยีတို့ဘာလို့ထည့်လို့ရလားအဲဖြောยีထည့်ခြင်းနဲ့ဆိုလို့ရှိရင်ဒီခွက်တဲ့ยีတွေဘာလို့อ่ะတော်ပြည့်ရမှာเนาะမကောင်းတဲ့ยีတွေရှိနေတယ်ဆိုလို့ရှိရင်ဒီမကောင်းတဲ့ยีတွေကိုဘာလို့อ่ะမှာကဲยีကောင်းยีတန်ထည့်ခြင်းနဲ့ခွက်ကလည်းပဲမကောင်းတဲ့ยีရှိတယ်ဆိုยีโซတွေရှိနေတယ်ဆိုရင်ရစ်ပတ်တဲ့ยีရှိတယ်ဆိုရင်ยีဘာလို့อ่ะတော်ပြည့်ရအဲ့ဒီလိုပဲတဲ့ကိုယ်မှာမကောင်းတဲ့စိတ်တွေရှိနေရင်ဖယ်ထုတ်ရှင်းလင်းပြီးတော့ကောင်းတဲ့စိတ်တွေကိုထည့်သွင်းရအလုပ်နှမျိုးတော့တရားကျင့်တယ်ဆိုတာအလုပ်ဘယ်နှမျိုးတစ်ဖက်ကအာကုတုကိုပယ်တယ်ဘာပယ်တော့ကဲတစ်ဖက်ကဘာပြန်ဖြည့်တော့အာကုတုတွေပယ်တယ်ဆိုပြီးတော့ဗလာကြီးပဲထားလို့ရလားဘာထည့်ရအောင်ကုသိုလ်တွေထည့်ရအောင်ပဲကုသိုလ်တွေထည့်ခြင်းနဲ့ဆိုလို့ရှိရင်အကုသိုလ်တွေရှိနေရင်ဒီကုသိုလ်တွေထည့်လို့ရလားအေးကုသိုလ်ထည့်ဖို့နေရာမရှိဘူးနော်အဲ့တော့အကုသိုလ်တွေကိုဖယ်ရှင်းပါငါရှင်တော့ကိုယ့်ကိုယ်ကိုပြန်နှိုင်းချင်းစီစစ်ပါငါသည်တရသည်ဆုတ်ကင်နေတဲ့သူဖြစ်နေသလားမှန်းရင်းတဲ့အယူဆတွေကိုမစွန့်လွတ်နိုင်ပဲလက်မလွတ်နိုင်ပဲနဲ့ဆုတ်ကင်နေသူဖြစ်နေသလားလို့ကိုယ့်ကိုယ်ကိုလည်းပြန်ပြီးတော့စင်ရင်စီစေးရမယ်အဲ့လိုစီစေးလိုက်လို့ဩဒီတရားတွေမကောင်းတဲ့တရားတွေရှိနေပါလားလို့သိရင်တဲ့အများဆုံးပယ်ဖြောက်နိုင်တဲ့သူပြင်ဆင်ဖြောက်ပြက်နိုင်တဲ့သူသည်ဆုံးမလွယ်သူဖြစ်ပါလိမ့်မယ်ဘာဖြစ်မှာလဲဆုံးမလွယ်သူဖြစ်မယ်တော့အထက်ထက်နဲ့ခုနဖီလိမ့်ပြင်ဆင်ပြီးတဲ့ချိန်မိကလေးငယ်တယောက်မှန်တခါကကြည့်ပြီးတဲ့အခါမှာပြင်စရာရှိတာပြင်ပြင်စရာရှိတာပြင်ဆိုတော့နောက်ဆုံးစိတ်တိုင်းကြကျဉ်းနဲ့အာရပြီဘာမှအပြစ်မရှိတော့ဘူးအပြစ်ပြောစရာမရှိတော့ဘူးချုံရင်းချက်မရှိတော့ဘူးအနာအဆာမရှိတော့ဘူးဆိုလို့ရှိရင်ကိုဝမ်းသာအာရဖြစ်သလိုပါပဲနောက်ငါမျက်နှာတန်ရှင်းစင်ကြယ်သွားပြီလှပသွားပြီဆိုတဲ့အခါကျတော့စိတ်ချမ်းသာတယ်ပေါ့ဘာမှအပြစ်ပြောစရာမရှိဘယ်သူမှအပြစ်ပြင်စရာမရှိဘာမှချွေးညက်မရှိတော့ဘူးဆိုတော့ကျင့်နဲ့အာရဖြစ်သလိုပါပဲတဲ့အကုသိုလ်အလုံးမပယ်နိုင်သေးဘူးဆိုပေမဲ့လို့အကုသိုလ်တွေကိုပယ်ပြီးတဲ့ချိန်ခါမှာပယ်နိုင်သလားပယ်လိုက်တဲ့ချိန်ခါမှာဝမ်းမြောက်ဝမ်းသာဖြစ်ရပါလေအပြစ်အနာအဆာဆိုတာသည်အကုသိုလ်ပြစ်နာဆာဆိုတာဘာလဲကဲမကောင်းတဲ့အပြစ်နာဆာဆိုတာအကုသိုလ်ပဲတဲ့အကုသိုလ်တွေဖယ်ထုတ်ရှင်းထုတ်ရှင်းထုတ်လိုက်တော့တဖြည်းဖြည်းအကုသိုလ်နေပြီးတော့ဘုန်းကြီးတို့ကင်းရှင်းလာတဲ့ကုသိုလ်ကောင်းမှုတွေညာပြလာတဲ့ဒီအကုသိုလ်တွေအကုန်လုံးပယ်ပြီးပြီဘာမှအပြစ်မရှိတော့ဘူးလို့သိပြီဆိုလို့ရှိရင်ဝမ်းမြောက်ဝမ်းသာမဖြစ်ရဘူးလားအဲဝမ်းမြောက်ဝမ်းသာဖြစ်ရတယ်လို့ပါပဲတဲ့အဲဒီလိုဝမ်းမြောက်ဝမ်းသာဖြစ်အောင်ကိုယ်တဏ္ဍာမှာမကောင်းတဲ့သဘောတရားတွေကိုဖယ်ရှင်းရမယ်အပြစ်ကိုပြဆုံးမလာရင်နဲ့ကြည်ကြည်နတ်နတ်ကြည်ကြည်ပြူပြူနဲ့လက်ခံရမယ်မကောင်းတဲ့အပြစ်နာစာတွေအသေးဖွဲလေးတော့မရှိစေနဲ့တဲ့အသေးဖွဲလေးတော့မကြံရအောင်ရှင်းလင်းသုတ်တင်တော့မှသာလေအပြစ်နာစာကင်းပါလိမ့်မယ်လို့အရှင်မမောက္ကလံယဟန်တော်များဆုံးမတဲ့သုတ်တန်ညစီမနိကေမှာအနုမာနသုတ်တန်ဆိုပြီးတော့ရှိပါလေဒီသုတ်တန်ကိုဘုန်းကြီးတို့ပရိသတ်နာယူမှတ်သားပြီးတော့လက်တွေ့လိုက်နာကျင့်သုံးနိုင်ကြသဖြင့်မညံဖုန်ညာနိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်ရရောက်နိုင်ပါစေလို့ဆုတောင်းကတရားနိဂုံချုပ်ကြစို့ဘောရိယပစ္စယဟောတုဣဒံသောပုညမင်္ဂလံပုညဘာကံသူလည်းပန္တုပမောတံတုသတေဝကာနောမိမသကြည်ပါရမီယဉ်ကျူးဇဏိတုသူတော်စဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုညမင်္ဂလံဗုဒ္ဓခေါ်ကြတရားဒေသနာမြတ်ဟောဝါကိုနာဂမတ္တပြံဟောကြား၍ပွားများကြင့်ကြံဖမ္မံကျုကောအထောရသည်ကုသိုလ်ပုံညမင်္ဂလာသည်ဘောရိယသစ္စာလေးအင်ခိုင်သစဉ်ကိုပြန်ရှင်းဆိုကုတ္တဘုရင်တံဘောရိညာဤပစ္စယဥပနိတယမိယသဖြင့်မောချရာကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဤတံပုံညဘဂိသဗုဒ္ဓဟောကြားတရားဒေသနာများဟောဝါကိုနာဂမတ္တပြံဟောကြား၍ပွားများကြင့်ကြံဖမ္မံကျုကုံအထောရသည်ကုသိုလ်ပုံညမင်္ဂလာဤဖို့ပါကကိုလေသဒေဝကကဗမနေသမြဝိနည်းများစွာသတ္တဝါနန္ဒမန္တမြတို့သည်
ตุละบันตุชวนลันจีเมวากวันบงสิตวยตะเกตุปีติงเวสิงมาทงเนี่ยไอ้ถ้ายงตวยตุละหมอจีนุโกบันยะอยู่ในญะบาสิกงตะดีตุละนังกุสิกุสิโลญีเวจีตาชวนเปียงอาลุญะตุยะอยู่จะกงปีเวปะโมตันตุโกสิกนะเปญลอยสาปิปิกาจวยมากวันเหมี่ยวในญะบาสิกงตะดี วาบะโมตันตุนุปิเนมะกานัปปิมาสัตตวะเลยะแท้เนเปมาฉิโลโมญาตะริงกะบะตองอองตัตตังหงเลยะเลยะหมอกปิเลยะวามะวันตาปัตตะนาอองสุขะกะปิเลยะตาตุตังอองเนไมผิอองไมเตยตวนลาวไนญะบาสิกงตะดี